โอเคเมซุจำมาได้จำมาได้เปียโหเมซุเลยကျွန်တော်တို့အတွက်ကိုအများကြီးကြိုးစားနေပါတော့။ဟိုကျွန်တော်တို့အားလုံးသိရပါတယ်။ဒါဟိုဟိုတလောကလည်းဒါသူကျွန်တော်တို့ ਨੇ ဒီ data gain တွေနဲ့ဆွေးနွေးရဆိုလဲကျွန်တော်ကြည့်လိုက်ရပါတယ်။ Meizu ဘယ်လောက်ထိလောက်ထားလဲဆိုတဲ့ဟာမျိုးတွေမှာကျွန်တော်တို့အနေနဲ့ဒီနိုင်ငံကြီးမှာဝင်ပါဖို့မပြောပါနဲ့ဒီနိုင်ငံကြီးအရင်ကိုကြီးကျယ်တယ်။ပြောကျွန်တော်တို့အုံနောက်တွေနဲ့ဘလို့မှဟိုပြောဝင်ပြောလို့ပိုင်ဝင်မရှိဝင်ပြောလို့လည်းမရဘူး။ဝင်ပြောဖို့မီလည်းမမီဘူးပေါ့နော်။ဆိုတော့ဒီအခုဖြစ်နေတဲ့ပြဿနာရဲ့အကုန်လုံးကိုဟိုဒါစပြီးတော့ဟိုပြောင်းလဲရဲ့အချိန်မှာအကုန်လုံးတော့တီးခံပြီးတော့ဟိုပြောင်းလဲမှုတစ်ခုစပြီးတော့လုပ်မယ်ဆိုရင်အခက်အခဲတွေတော့အများကြီးရှိမှာပဲ။တရားလေးတွေကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့ဖြည့်ရှင်းကြရအောင်။အောင်ကျွန်တော်တို့လည်းတက်နိုင်တဲ့ဘက်ကနေပြီးတော့ဒီပြောင်းလဲမှုတစ်ခုကိုကျွန်တော်တို့ပြောင်းလဲမှုတစ်ခုအတွက်ကိုကျွန်တော်တို့တထောင်တနေရနေပဲဖြစ်ဖြစ်ဝိုင်းဝန်းပြီးတော့ကျွန်တော်တို့သူတို့ကြိုးစားပြီးတော့ပြောင်းလဲကြအောင်လို့ကျွန်တော်အားလုံးကိုတိုက်တွန်းချင်ပါတယ်။မေစုလည်းဒီဆက်မကချက်မှာပါလေလို့ကျွန်တော်ဆုတောင်းပါတယ်ခင်ဗျာ။ညီမအလေးနဲ့ညီမတစ္ဆရာမျိုးအလေးနဲ့ကတော့ညီမတို့မေစုနိုင်ငံတော်ရဲ့အတိုင်းဒီခေတ်ပုဂ္ဂိုလ်အဘေအောင်ဆက်စုကြည်မွေးလေးမကြီးမြစ်ပေါင်းပြဆောင်တာသူတို့လည်းတူရှိနေတယ်ဝင်မဆုတောင်းပါတယ်။ကျမချင်းဒီပြည့်စုံခြင်းနဲ့ပြောရပါစေလို့ညီမကအဘေအတွက်ဆုတောင်းပေးချင်ပါတယ်ရှင့်။ဟုတ်ကဲ့ရှင့်နှစ်တိုင်းအမတရဖြစ်နေတဲ့နေ့ပေါ့နော်။ဘာလို့လဲဆိုတော့ထက်ရဲ့မွေးနေ့နဲ့တည့်ရက်ပဲကွာတယ်ပေါ့နော်။အဲ့တော့အမေစုမွေးနေ့ဆိုတာထက်တို့ရဲ့တနိုင်ငံလုံးရဲ့အမေပေါ့နော်တနိုင်ငံလုံးရဲ့အမေနေနဲ့သတ်မှတ်ထားတဲ့အခါကျတော့ကိုမိဘရင်တယောက်ရဲ့မွေးနေ့လို့ပဲထက်တို့အရန်ဟိုဝမ်းသာကုန်ယူရတဲ့နေ့ပါမြန်မာနိုင်ငံအတွက်လည်းဝမ်းသာကုန်ယူရတဲ့နေ့ပါအမေစုဒီထက်မကပုံမှုပြီးတော့ကျမ်းမာတန်ဆွမ်းပြီးတော့မိမတွေမြန်မာနိုင်ငံကမိမတွေဘလောက်တန်မာလဲဆိုတာကိုပေါ့နော်ထိတ်ဆုံးကနေစံပြဥဆောင်ပြီးတော့အကောင်းဆုံးဆက်ပြီးတော့စ조사နိုင်ပါစေလို့ထက်တို့နိုင်ငံအတွက်ကောထက်တို့အမျိုးသမီးဒုအားလုံးအတွက်ကောကဘာကနေပြီးတော့ဂုံယူရတဲ့လက်မှတ်ထောင်ရတဲ့အမျိုးသမီးပြည်နယ်ရက်တီပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့